brother လူချစ်လူခင်များနဲ့ခဏစောက်သုံးမကြလို့ ရှိတယ်ဆောက်ရတဲ့တမျိုး တကယ်ပြောကြပါလေဟိုနေတော့မှကျွန်တော်ဒေါက်တာဖြိုးပိုင်ရေးရတယ်ကျွန်တော်တွေးလိုက်တယ်ဘာလဲဆိုတော့ brother လူချစ်လူခင်များနဲ့ခဏစောက်သုံးမကြလို့ ရှိတယ်ဆောက်ရတဲ့တမျိုး တကယ်ပြောအရင်လူတွေကလူတွေမုန်းနဲ့ကိုမုန်းလဲလူမရှိဘူးတည်းမှာအာတလောကတော့ကိုချစ်နေဆိုအကောင်စောက်သုံးမကြနေလို့ ဟောတော့တမျိုး ဟုတ်တယ်ဘာဖြစ်လို့ဆိုစောက်သုံးကြတဲ့ကောင်ကမုန်းတဲ့လူရှိလို့ရှိတယ် တော့ပါပြီဟုတ်ပါဆောက်တော့ဟဲ့တော့ပါ သူတို့တော့ပါလား ဟုတ်တယ် ဘယ်လိုပဲစဉ်းစားကြည့်စောက်သုံးကြတဲ့ကောင်ကမှပြန်ဘက်တွေရှိတယ်မုန်းတဲ့လူရှိတယ်အတိုက်ခိုက်တွေရှိတယ် ဒါတရားမဟုတ်တွေ့ ဟုတ်တယ်ဟုတ်ဒါပေမဲ့ဘယ်လိုပြောရမလဲစောက်သုံးကြတဲ့ကောင်တွေကြတော့လူချစ်လူခင်ပေါ်အောင်သူကနေတယ်ဟိုနေရာကိုလိုက်ကဒီနေရာကိုလိုက်ကဟိုပေါ်မှာဒီပေါ်မှာဟိုပေါ်မှာဒီပေါ်မှာနဲ့ ဟုတ်တယ်တော့ပါ အဲ့ဒါ bro အဲ့ဒီဟာ